တနစ်ကျော်ကြားရပ်ဆိုင်ထားတဲ့မလေးရှားနိုင်ငံမြန်မာလူ့သမားများစီလွတ်တာကိုပြန်လည်စီလွတ်ခွင့်ရပြီလို့အလို့သမားလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝင်ကြီးဌာနအလို့သမားညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးဝင်းရှင်ရဲ့ပြောကြားချက်အရသိရပါတယ်2016ခုနှစ်ဒီဇင်ဘာလကမလေးရှားနိုင်ငံရဲ့နိုင်ငံရေးအခြေအနေမတည်ငြိမ်မှုတွေကြောင့်တွားရောက်အလုပ်လုပ်ကြမဲ့မြန်မာအလုပ်သမားတွေရဲ့လုံခြုံရေးကိုရှေ့ရှုပြီးအလုပ်သမားစေလွတ်ဖို့ခေတ္တရပ်ဆိုင်ခဲ့တာဖြစ်ပါတယ်။မလေးရှားနိုင်ငံမြန်မာတန်ယုံကလည်းအလုပ်ခေါ်စာတွေကိုတေချာစွာစီစစ်ပြီးပြန်လည်စေလွတ်ဖို့လှုံ့ဆော်နေတယ်လို့ညွှန်ကြားရေးမှူးချုပ်ဦးဝင်းရှင်ကပြောပါတယ်။ဒီနယ်တိုင်းလည်းပေါ့နော်။ဒါလူမကြီးရဲ့ပတ်သက်တဲ့ဝန်ကြီးတွေကဥရောပဆောင်ပြီးတော့မှသူစုပ္ပနုတင်တဲ့မျိုးကွန်မြူနတီရှိတာကိုဒီမှာကွင်းစင်စီတဲ့ဖွဲ့ဖွဲ့ပါတယ်။ယနေ့တိုင်းကြီးမှာ6ကြိမ်ပေါ့သူကမလေးမှာ2ကြိမ်ကိုရိုင်းမှာ3ကြိမ်ပေါ့တရိုင်းမှာ2ကြိမ်စသဖြင့်ပေါ့သူကသူတန်းနေပြီလေလိုက်လာစီစစ်တာရှိပါတယ်ဆွေးနွေးတာရှိပါတယ်အဲ့တော့ဆရာတို့ဒီအစိုးရနေခါကြည့်ဦးလေအပေါ်မှာတို့ကရပောင်း60ပေါ့ပြည်ရရကတို့ကဒီလက်ကွန်ပျူတာပြည်မကြီးဥစ္စာနော်အဲ့တော့တို့ကဒါပဲလေဒီတိုင်းတိုင်းပြည်တဲ့ကွန်ပျူတာတော့ကိုင်းစစ်စစ်တာစွန်းသားမေးမြန်းလာကြလို့ရှိရင်တော့တို့ကအစိုးရနုနာတွေကိုသုံးဝေးတာရယ်ကိုယ်တွေပဲပြောလေးအစစ်စစ်မယ်လူကြီးမှာပြောရလာမျိုးသားကုန်ကြီးပြန်ထိုင်မယ်ပြီးတော့ပြောဆိုဖွယ်ဘူးလာဒီပြောင်းမှာဆက်ဆောင်လို့ရှိပါတယ်မလေးရှားနိုင်ငံကိုအလုသမားစေလွတ်လို့တဲ့ပြည်ပအလုကန်ကျိုးဆောင်ကုမ္ပဏီတွေအနေနဲ့ကလည်းစေလွတ်မဲ့အလုသမားတွေအပေါ်တာဝန်ယူမှုနဲ့ကာကွယ်စောင့်ရှောက်ပေးနိုင်မှုစတဲ့ကတိဝန်ခံချက်တောင်းခံထားပြီးအေဂျင်စီပေါင်း150ကဝန်ခံကတိထိုးထားတယ်လို့ညွှန်ကြားရေးမှူးချုပ်ဦးဝင်းရှင်ကပြောပါတယ်ဒါကြောင့်မလို့ဆရာတို့ကစေလွတ်မဲ့အေဂျင်စီတွေကိုနော်စေလွတ်မဲ့လူသားတွေပေါ်မှာတောင်းယူမှုနော်တော်ရှိတကဆောင်းဘလောက်ဖြစ်တယ်လေ။နမိသားစုလွှဲပုံတွေကိုတရားဝင်တော့ပြင်နေမှုရဲ့။တမဝင်တော်စီနှုံးနေဖို့ဒါရွှေချပြဖို့ဆရာတော်တို့ဆရာတော်ခောင်းဝင်ကိပြေတောင်းတော်လာဆရာတို့ဝယ်လည်းငါးနေဖြစ်ဖို့တမိတို့အကျင့်ဒီတရားနာစီရဆရာတို့ကျင့်လာလာရှိတော့နော်။မလေးရှားနိုင်ငံကိုတရားမဝင်အလို့သမားစီလွတ်ခဲ့တာကြောင့်အရေးယူထားတဲ့အေဂျင်စီ16ခုအလို့သမားရေးရာပြဿနာတွေကြောင့်ယာတပ်ပံပိတ်သိမ်းခဲ့တဲ့အေဂျင်စီ၄ခုရာကြီးရဆိုင်ထားတဲ့အေဂျင်စီ73ခုရှိတယ်လို့အလုပ်သမားလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနရဲ့စီးရင်စရာတွေအရသိရပါတယ်ဒီသတင်းကိုနေပြည်တော်ဘီရိုကဝင်းသက်မော်ကပေးပို့တာဖြစ်ပြီးကျွန်မဤလွင်ကတင်ဆက်တာပါ